ဒီနေ့1363ခုတော်သလင်းသားကွယ်နေ့ဒါကွယ်နေ့နံနက်ပိုင်းမှာဟောကြားမယ့်တရားတော်ကအိမ်မဲ့အကြောင်းဒီကောင်းစရာတရားတော်ဟောကြားပေးပါမယ်။ဉာဏ်ပိသားများအိမ်မဲ့တွေမြတ်မှတ်ပြီးတော့မျိုးမျိုးစဉ်းစားရကောင်းကျိုးမကောင်းကျိုးတွေဖြစ်လာမလားမျိုးမျိုးတွေးတော့စဉ်းရင်ကြားရတဲ့အတွက်ကြောင့်အိမ်မဲ့အကြောင်းဒီကောင်းစရာတွေဟောကြားပေးပါမယ်။မြတ်စွာဘုရားအလောင်းတော်မဟာတက္ကရာတရား3ခုသဆုံလာဇာ14ရက်နေ့ည၌ထူးခြားတဲ့အိမ်မက်ကြီး5မျိုးမြင်မဲ့တယ်အဲဒီအိမ်မက်ကြီး5မျိုးကိုအကြောင်းပြုတော့အထက်ဆရာများကအိမ်မက်ကြီးရဲ့အကြောင်း4ပါးဖွင့်ပြထားပါတယ်မြတ်စွာဘုရားအလောင်းတော်မြတ်တဲ့အိမ်မက်ကြီးတွေကတော့ထူးထူးခြားခြားပါပဲအယမဟာပတိမဟာတယနာဟောတိမဟာဗိမိတခုလုံးကဘုရားအလောင်းတော်ရဲ့ဉာဏ်တော်အိယာတခုရှိနေတယ်လို့ဒီလိုလည်းမြင်မဲ့ပါတယ်တဲ့ပပ္ပဇပပ္ပဒရာဇဗိမောဟနံရှိမွန်တာတောင်ကြီးကိုခေါင်းအောင်လို့အိတ်ဆက်ရတယ်လို့ဒီလိုလည်းမြင်မဲ့ပါတယ်တဲ့ပရတိမေသမုဒ္ဒေဝါမောဟထောဟိတောအရှိသမုဒ္ဒရာ၌လက်ဝဲလက်ကိုထားပြီးတော့အိတ်ဆက်ရတယ်လို့ဒီလိုလည်းအိမ်မက်မြင်မဲ့ပါတယ်တဲ့ပစီမေသမုဒ္ဒေဒခိနောဟထောဟိတောအနောက်သမုဒ္ဒရာ၌လက်ရလက်ကိုထားပြီးတော့အိပ်ရတယ်လို့လည်းဒီလိုလည်းမြင်မဲ့ပါတယ်တဲ့ဒခိနေသမုဒ္ဒေဥပဒောပါဒဟောဟိတာတောင်သမုဒ္ဒရာမှာတောင်သမုဒ္ဒရာ၌ခြေထောက်နှစ်ဘက်ကိုထားပြီးတော့ဒီလိုလဲအိပ်ဆက်ရတယ်လို့အိမ်မက်ပါတယ်တဲ့အိမ်မက်ကြီး5မျိုးအိမ်မက်တဲ့အကြောင်းကိုအကြောင်းပြုပြီးတော့အထာရဆရာများတရားနာပိဋကများနဲ့တကွယဟန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်တွေအိမ်မက်ချင်းရဲ့အကြောင်း4ပါးဖွင့်ပြထားပါတယ်ဓာတုခောဘတော်သူပိနံပတ္တိဓာတုခောဘတော်ဓာတ်ချုပ်ချခြင်းကြောင့်သူပိနံအိမ်မက်ကိုပတ္တိမြင်မဲ့ဤဣတိဤသောအထာရသရိယောထာရဆရာတိတံဝနေတိကောင်းစွာမတွေ့ဖွင့်ပြတော်မူခဲ့ပါပေတည်းဒီကြီးစတဲ့ဓာတ်တွေခြောက်ချလို့လေအိမ်မက်တွေမြင်မဲ့ကြပါတယ်တဲ့နံပါတ်နှစ်နံပါတ်ကအနုဘုဒ္ဓဘဝတော်ရှိ၌လက်ကျခံစားမူခြင်းကြောင့်သူပိနာအိမ်မက်ကိုပတ္တိမြင်မဲ့၏ဣတိဤသို့အထာရသရိယောထာရဆရာတိတံဝနေတိကောင်းစွာမတွေ့ခွင့်ပြတော်မူခဲ့ပါပေတည်းရှိကလက်ကျက်ဘူးခံစားခဲ့ဘူးတွေ့ကြုံခဲ့ဘူးဒါတွေကိုလည်းပြန်ပြီးတော့အိမ်မက်မက်တတ်ပါတယ်သုံးနံပါတ်အိမ်မက်ကဒီဝတ္တောအတံဟာရတော်နတ်တို့ရဲ့တကောအာနုဘောဖြင့်ဆောင်ပြတဲ့အတွက်ကြောင့်လည်းအိမ်မက်မြင်မဲ့တတ်ပါတယ်ဒီဝတ္တောပတံဟာရောနတ်တို့ဆောင်ပြခြင်းနတ်တို့၏အာနုဘောဖြင့်နတ်တို့ဆောင်ပြခြင်းကြောင့်သူပိနာအိမ်မက်ကိုပတ္တိမြင်မဲ့၏ဣတိဤသို့အထာရသရိယောထာရဆရာတိတံဝနေတိကောင်းစွာမဲ့တွေ့ဖွင့်ပြတော်မူခဲ့ပါပေတည်းနတ်တို့က
ကျိုးစီဝါလိုလားရဲ့ဖြစ်စေကျိုးစီဝါမလိုလားရဲ့ဖြစ်စေချစ်လို့ဖြစ်စေမုန်းလို့ဖြစ်စေအိမ်မက်တွေပေးတတ်တယ်တဲ့အဲ့ဒီနဲ့တို့ဆောင်ပြခြင်းကြောင့်လေအိမ်မက်မြင်မဲ့တတ်ပါတယ်တဲ့ဥပနိမိတ်တော့ဖြစ်လာပြီဥပနိမိတ်ကြောင့်လေသူဘိနာအိမ်မက်ကိုပတ္တိမြင်မဲ့ဤဤသောအထာရာശ്രീယောဒရာဆရာသည်တောင်းဝန်ဤကောင်းစွာမဲ့သွေးဖွင့်ပြတော်မူခဲ့ပါပေတည်းယဟန္တာပုဂ္ဂိုလ်မတပါးတရားနာပိဋကမြတ်တို့ကသောတာပန်တရားကအနာဂံတက်အောင်အိမ်မက်တွေမကြသေးတယ်တဲ့အဲ့ဒီအိမ်မက်က၄မျိုးပဲရှိပါတယ်တဏ္ဍဘကဓာတ်၆ခြားခြင်းကြောင့်လည်းအိမ်မက်မတတ်တယ်နိဏဘကရှိရခံစားမှုတွေးကြုံခဲ့မှုတဲ့အရှင်အနတ်အတန်အရသာတွေပြန်ပြီးတော့တရိယာပြီးတော့တရိယာတဲ့အနေနဲ့လည်းအိမ်မက်မတတ်ပါတယ်သုံးနံပါတ်ကနတ်တို့ကချီရဖြစ်စေနှောရဖြစ်စေဆောင်ပြသောကြောင့်လည်းအိမ်မက်တွေမတတ်ပါတယ်လေးနံပါတ်ကဖြစ်လာတော်မူပုဗ္ဗနမိတ်ကြောင့်ကုသိုလ်ကံကြောင့်ကောင်းကျိုးတွေပြီးတော့မယ်အာဟုသောကံကြောင့်မကောင်းတဲ့အကျိုးပေးတွေပြီးတော့မယ်အဲ့ဒါပုဗ္ဗနမိတ်အနေနဲ့လည်းအိမ်မက်မြင်မဲ့မတတ်ပါတယ်အိမ်မက်ပဲနဲ့မျိုးဖြစ်သွားပါမယ်ဓာတ်၆ခြားခြင်းကြောင့်ဖြစ်တဲ့အိမ်မက်ဘယ်လိုမဲ့တယ်ဆိုတော့တောင်ဘဝနေတောင်အောက်သို့လိမ်ကြရတယ်လို့လေကားဘဝပြုတ်ကြရတယ်လို့လူဆိုးသူဆိုးတွေအမိကိုလိုက်နေတယ်လို့တာရည်တွေဆိုးစွားတဲ့တတ္တဝါတွေအမိကိုလိုက်နေတယ်လို့ထိတ်ထိတ်လန့်လန့်နဲ့ဖြစ်ရတဲ့အိမ်မက်မျိုးအဲ့ဒီအိမ်မက်မျိုးလည်းရှိတတ်ပါတယ်တဲ့တရားနာပိဋကများလည်းအကြောင်းမကြီးရတဲ့ကမဲ့ချင်လည်းမဲ့ဖူးပါဘောအစာတော့ကမကြီးများလို့မဟူရတဲ့အာဟာရကိုပြီးဝဲမိလို့ဆေးပစ္စည်းရလည်းမိနဲ့မတင်တဲ့ဆေးပစ္စည်းကိုပြီးဝဲမိလို့နေရာထိုင်ကြီးရလည်းမငြိညွတ်မတင်တဲ့နေအိယာနေရာဖြစ်လို့အဲ့ဒါလိုခါရီမှာအိမ်မက်မက်တဲ့ခါမှာကြောက်စရာလန့်စရာထိတ်စရာကြီးတွေတောင်ဘဝတောင်အောက်သို့လိမ့်ကြရတယ်လို့အိမ်ဘဝအိမ်အောက်သို့ပြုတ်ကြရတယ်လို့လူဆိုးသူဆိုးတွေကမိကိုလိုက်နေတယ်လို့ရှင်တွေတရားထားတဲ့လိုတတ်တော်တွေကမိနောက်ကလိုက်နေတယ်လို့မြင်မဲ့တတ်ပါတယ်တဲ့မြင်မဲ့တတ်ပါရဲ့လားမြင်မဲ့တတ်တယ်မြင်မဲ့တဲ့အတိုင်းပဲဒုက္ခတွေနဲ့တွေ့ရတော့မှလားလို့ဘုဒ္ဓတာမရှိတဲ့ပုဂ္ဂိုလ်တွေကအိမ်မက်မကောင်းရင်စိတ်တွေစိတ်နှလုံးတွေမသားမရမှုဖြစ်ပြီးတော့ဟိုတွေးဒီတွေးနေအချိန်နာကုန်သွားတယ်မှန်သလားမမှန်ဘူးလားအတွေးတွေများနေတော့တရားအထုတ်တဲ့ခါလဲနေရာမကျပါရဲ့လားဆင်ကျင်နေတာအိမ်မက်တရားဒီလိုမက်တယ်တရားတော့ရမရပါတော့မလားသွားတွေးနေတော့နေရာမကျပါမလားအဲ့ဒီတခြားချင်းရောက်မက်တဲ့အိမ်မက်ကတော့မမှန်ပါဘူးတဲ့ဓာတ်၆ခြားခြင်းကြောင့်ဖြစ်တာခန္ဓာကိုယ်ကဖောက်ပြန်လို့ဖြစ်တာဒီအိမ်မက်တကယ်ပဲခံစားရမလားတွေ့ကြုံရမလားဆိုတော့မခံစားရမတွေ့ကြုံရပါဘူးမမှန်ပါဘူးတဲ့စောင်းပုပ္ပါဆိုတတ်အောင်ဓာတ်၆ခြားကမြင်မဲ့ကြမုတ်ချမမှန်ရဓာတ်၆ခြားကမြင်မဲ့ကြမုတ်ချမမှန်ရတင်တမ်းပါအိမ်မက်ကမမှန်ပါဘူးတွေ့လေဓာတ်တွေ၆ခြားလို့မြင်မဲ့တဲ့အိမ်မက်ကဧကမုတ်ချမမှန်ပါဘူးလို့အထာရဆရာတွေဖွင့်ပြတယ်အမှတ်သားထားရပါဦးလားမှတ်သားထားမယ်
ဒီလိုဓာတ်ချောက်ချလို့မကောင်းတဲ့အိမ်မက်ကြီးတွေမေတ္တာနဲ့မကောင်းကျိုးတွေတော့ခံစားရတော့မှာပဲလို့စိတ်လုံးမတရားမှုတွေဖြစ်နေလို့ရှိရင်နေရာမကျပါမလားကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားသိကြတော့အကုသိုလ်ဖြစ်ပါတော့မလားမဖြစ်တော့ဒါတွေးလေဓာတ်ချောက်ချလို့မေတ္တာပဲဘာမှမဖြစ်နိုင်ဘူးသိကြတော့ကုသိုလ်တရားတွေဆင်းလဲပြီးတော့ဘာများအထုတ်ဖို့ပေါ့ဖြစ်တာပဲနိဗ္ဗာန်ဘကအနုဘုဒ္ဓပုဗ္ဗတော်ရှိကလက်ကျခံစားခဲ့မှုတဲ့အတွက်ကြောင့်လဲအိမ်မက်မြင်မဲ့တယ်ရှိကတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေဖျားသွားဖူးခဲ့တယ်မိတ်ဆွေသင်္ကားတွေနဲ့ဖျားသွားဖူးတယ်အလေးချင်းကြီးအသိများတော့တကအိမ်မက်တကဖျားဖူးနေရတယ်လို့အိမ်မက်တယ်အမျိုးမျိုးပါအလုတ်ကိုင်းကြီးကိုအလုတ်ကိုင်းကိုအကြောင်းပြုပြီးတော့အလုတ်ကိုင်းတွေမှာလုတ်ခဲ့တဲ့အလုတ်ကိုင်းလည်းပြန်ပြီးတော့အိမ်မက်မက်တတ်တယ်ဆရာတော်တန်ခါးတို့ဆိုလို့ရှိရင်တရားဟောနေတာယန္တာပိဋကများလာပြီးရှ िख ိုးနေတာသွန်ပွဲဟင်းပွဲတွေလာကနေတာမြင်မဲ့တယ်ရှိကလက်ချစ်ကပူတယ်ပြန်တော့မြင်မဲ့တယ်ယန္တာပိဋကများလည်းမြင်တော့မြင်မဲ့ပူပါလိမ့်မယ်ဒုစရိုက်အမှုတွေပြုတဲ့ပုဂ္ဂိုလ်ဒုစရိုက်အမှုတွေပြန်တော့မြင်မဲ့နေတယ်ခိုးနေတာတိုက်နေတာလူရက်နေတာတပ်ဖြတ်နေတာဆိုလည်းမြင်မဲ့တတ်တာပါပဲနှမျိုးလုံးကောင်းတာမကောင်းတာမြင်မဲ့တတ်တယ်သူရဲ့အလေးချင်းအားလျော်စွာမြင်မဲ့နေတာပါပဲတဲ့ဒီအိမ်မက်မျိုးကလည်းမှန်တယ်လားမမှန်ဘူးလားဆိုမမှန်ပါဘူးတဲ့အိမ်မက်ထက်ဖြစ်တဲ့မြင်မဲ့တဲ့အတိုင်းတကယ်ကိုဖြစ်နိုင်သလားမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးတဲ့မမှန်ပါဘူးတဲ့အထာတာဆရာကြီးဒါလည်းဘာမှစဉ်းစားကြရမလိုပါဘူးတဲ့စဉ်းစားနေအချိန်မကုန်တော့ပါဘူးလားခံစားဘူးကမြင်မဲ့ကြမုတ်ချမမှန်ရာခံစားဘူးကမြင်မဲ့ကြမုတ်ချမမှန်ရာမှန်ပါဘူးတဲ့ပြန်တော့တွေ့တော်နေစီရဆင်ခြင်စီရမလို့ပါဘူးတွေ့တော်ဆင်ခြင်နေလို့ရှိရင်အချင်းသာကုန်သွားတဲ့အကျိုးဖြစ်ပါတော့မလားမဖြစ်ဘူးတဲ့အိမ်မဲအကြောင်းမကြာခဏလည်းမေးတတ်တာကလေးသူငယ်တွေကလည်းမေးတယ်ဘလို့ဒီမက်နေတဲ့ဖျားဟုတ်သလားဖျားအိုးအဲ့ဒါတွေတော့ဆုံးပြရတာမခက်နေပါဘူးလားအခုတော့ဒီ၄မျိုးနဲ့ဆုံးပြပြီတဲ့ဉာဏ်ပြီးတယ်ဆုံးပြနိုင်ပါလိမ့်မယ်အထာရဆရာကြီးပြီးတဲ့နည်းပဲဉာဏ်ပြီးတယ်မြယုံမယုံပါရဲ့လားတုံနာဘကဒီဝတောပတ္တဟရတောဒီဝတနတ်တို့တကောအာနုဘောဖြင့်ဆောင်ပြခြင်းကြောင့်သူပိနာအိမ်မက်ဘောပတ္တိမြင်မဲ့၏နတ်တို့တကောအာနုဘောဖြင့်ဆောင်ပြတဲ့အတွက်ကြောင့်လည်းအိမ်မက်မက်တတ်ပါတယ်တဲ့အဲ့ဒီနတ်တွေကဆောင်ပြတဲ့အိမ်မက်တွေကလည်းတခါတခါအကျိုးလိုလားလို့နတ်တွေကဆောင်ပြပြီးတော့အိမ်မက်ပေးတယ်အဲ့ဒါကြောင့်လည်းမှန်တယ်တခါတခါအကျိုးမလိုလားဘူးမလိုလားတဲ့အတွက်ကြောင့်အမျက်ထွက်ပြီးတော့လည်းအိမ်မက်ပေးတတ်ပါတယ်အဲ့ဒါလိုအိမ်မက်မျိုးကြတော့မှန်သလားမမှန်ဘူးလားမှန်ဘူးရှစ်လို့အိမ်မက်ပေးရင်မှန်တယ်မိုးလို့အိမ်မက်ပေးရင်မှန်ဘူးတဲ့အဲ့ဒါလေးလဲဆောင်းပုဂ္ဂလိဆိုရအောင်နတ်တော်ဆောင်ပြမြင်မဲ့ကြငုတ်ချဧကံမှန်မမှန်နတ်တော်ဆောင်ပြမြင်မဲ့ကြငုတ်ချဧကံမှန်မမှန်ရှစ်လို့အိမ်မက်ပေးအကျိုးလို့လားလို့အိမ်မက်ပေးရင်တော့မှန်သလားမမှန်ဘူးလားမုံလို့အကျိုးမဲ့ကိုလို့လားလို့အိမ်မက်ပေးလိုက်ရင်တော့မမှန်ဘူးမှန်တဲ့တာရကတွေ
ဒီကဆရာကြီးထင်ရှားစွာဖွင့်ပြခဲ့ပါတယ်တစ်ချိန်တော့အခါတိရိလင်္ကာဒီဟိုကျွန်းမှာရောဟဏအရာဆိုတဲ့အရာတစ်ပါးမှာနာဂကြောင့်ဆိုတာရှိတယ်အဲဒီနာဂကြောင့်မှာမထေရတစ်ပါးတရင်တုံးနေတယ်မထေရကဂန်းကောပင်ကိုလဲခြင်းတော့တန်ဃာတွေလည်းမပန်ကြဘူးနတ်တွေကိုလည်းမပန်ကြပဲနဲ့ဂန်းကောပင်ကိုလှဲလိုက်တယ်ပယ်ပြလိုက်တော့အဲဒီဂန်းကောပင်မှာစောင့်နေတဲ့နတ်ကမကြည်နဲ့ဘူးဒေါသထွက်တယ်သူကလည်းနေရာမပေးပဲနဲ့ဒီတပင်ကြီးကိုလှဲပြတယ်လို့စိတ်ဆိုးအမျက်ထွက်တော့ရှုသာမထေရကြီးကိုအိမ်မက်ပေးတယ်အလွန်မှန်ကန်တဲ့အကျိုးရတဲ့နဲ့အိမ်မက်တစ်ခုပေးလိုက်မထေရအိမ်မက်တဲ့တိုင်ပြန်ပြီးတော့သုံးရဆင်ကြည်လိုက်တော့အကျိုးတွေရသွားတယ်ယုံကြည်သွားပြီဆိုတော့တခါနောက်အိမ်မက်တစ်ခုထပ်ပေးတယ်မထေရကြီးကိုကိုယ်ွယ်နေတဲ့စီကနေတဲ့မင်းကြီး9 ရက်မြောက်နေကြလို့ရှိရင်ကွယ်လွန်လိမ့်မယ်အိမ်မက်ပေးလိုက်တော့ပထမအိမ်မက်ကမှားနေတော့ဒုတိယအိမ်မက်လည်းမှားမယ်ထင်ပြီးတော့နန်းတွင်းလူတွေကိုပြောပြတယ်မင်းကြီး9 ရက်မြောက်လို့ရှိရင်ကျွန်တော်မင်းကြီးကွယ်လွန်လိမ့်မယ်နိုင်ပါဆန်လိမ့်မယ်ဆိုတော့မင်းကြီးကိုတိတ်ကြည်ညိုလိုက်နန်းတွင်းလူတွေကငိုကြတာကိုမင်းကြီးသိသွားတယ်ကဘာလို့ငိုရတော့9 ရက်မြောက်လို့ရှိရင်မင်းကြီးကွယ်လွန်တော့မယ်နိုင်ပါဆန်တော့မယ်လို့သိရလို့ဘယ်လိုပြောလဲမထေရကြီးပြောတယ်ဟုတ်လားအေးစောင့်လို့ကြည်ရသေးတာပေါ့စောင့်ကြည့်နေ9 ရက်မြောက်နေကြတော့မင်းကြီးကမကွယ်တော့မင်းကြီးစိတ်မကောင်းစိတ်ဆိုးတယ်မထေရကြီးကမဟုတ်မှန်တာတွေပြောတယ်နန်းတွင်းလူတွေချုပ်ချအောင်ပြောတယ်ဆိုတော့မထေရကြီးကိုလက်တချီတွေဖြတ်တယ်တဲ့ကောင်းကျိုးပေးသလားမကောင်းကျိုးပေးလားရှိရမင်းတွေကလက်တချီဖြတ်ကြတာဟုတ်နတ်ကချစ်လို့လားမုန်းလို့လားမုန်းလို့ပြလိုက်တယ်အိမ်မက်ကမှန်တယ်လားမမှန်ဘူးလားဒုက္ခဖြစ်စေတတ်တယ်တဲ့အဲ့ဒါတော့မှန်တာလည်းရှိတယ်မမှန်တာလည်းရှိတယ်လည်းမျိုးရှိခင်လို့ပေးတဲ့အိမ်မက်ကတော့မှန်တယ်မုန်းလို့ပေးလိုက်တဲ့အိမ်မက်ကတော့မှန်ဘူးတဲ့3 နံပါတ်အိမ်မက်ပြီးတော့4 နံပါတ်အိမ်မက်ဖြစ်ခြင်းရဲ့အကြောင်းပုဗ္ဗနိမိတ်တာတော့ဖြစ်လာပြီပုဗ္ဗနိမိတ်ကြောင့်အိမ်မက်မဲ့တယ်မိတို့ပြုခဲ့တဲ့အတိတ်ကကုသိုလ်ကံတွေကအကျိုးကိုရတော့မယ်ဆိုလို့ရှိရင်လည်းပုဗ္ဗနိမိတ်အနေနဲ့အိမ်မက်တတ်ပါလေတဲ့ကောင်းကျိုးမျိုးတွေခံစားရရှိတာမိတို့အတိတ်တွေဘဝတွေကမကောင်းဘူးအာဟုတုကံတွေပြုခဲ့လို့ရှိရင်အာဟုကံတွေကအကျိုးပြီးတော့မယ်ဆိုလို့ရှိရင်လေပုဗ္ဗနိမိတ်အနေနဲ့အိမ်မက်မတတ်ပါတယ်မကောင်းတဲ့အဖြစ်အမျိုးမျိုးတွေခံရတာဆင်းရဲဒုက္ခအမျိုးမျိုးတွေတွေ့ရတာပုဗ္ဗနိမိတ်အနေနဲ့မြင်မဲ့တတ်ပါတယ်တဲ့အဲ့ဒီအိမ်မက်ကတော့မှန်တယ်မမှန်ပါဘူးလားကုသိုလ်ကံရဲ့ပုဗ္ဗနိမိတ်အကုသိုလ်ကံရဲ့ပုဗ္ဗနိမိတ်ကုသိုလ်ကံတွေအကျိုးပေးတော့မယ်ဆိုလို့ရင်အိမ်မက်ထက်မှလည်းထင်လာတတ်ပါတယ်တဲ့မကောင်းအကုသိုလ်ကံတွေအကျိုးပေးတော့မယ်ဆိုလို့ရှိရင်အိမ်မက်ထက်မှထင်လာတတ်ပါတယ်တဲ့အဲ့ဒီထင်လာတာလည်းညဥ်ရမှာလည်းတိတ်တန်းကောင်ရမှာလည်းတိတ်ပြမမြင်မဲ့တတ်ပါဘူးတဲ့မိုးတောင်းရလင်းအားကြီးပဲမှာမြင်မဲ့တာများပါတယ်ထာတာဆရာကြီးဖွင့်ပြတယ်အဲ့ဒီအိမ်မက်ကတော့မုတ်ချအိတ်ကမှန်တယ်ရှေပြေပုဗ္ဗမြင်မဲ့ကြမုတ်ချမှန်မိတာရှေပြေပုဗ္ဗမြင်မဲ့ကြမုတ်ချမှန်မိတာအဲ့ဒီအိမ်မက်မျိုးကတော့လင်းအားကြီးပဲအာယုံဘက်မှာမေတ္တာများပါတယ်လို့အထတာဆက်ပြဖွင့်ပြရတယ်။ဘာဖြစ်လို့မှန်လဲဆိုတော့ဒီနေ့လုံးစားရတဲ့အစာအာဟာရတွေကကြီးကျယ်ပြီးတော့ညီမျှတဲ့အချိန်မှာသွားမဲ့တဲ့အတွက်ကြောင့်မှန်တတ်ပါတယ်တဲ့
ညာဥယမမက်တဲ့အိမ်မက်တန်ခါယမမက်တဲ့အိမ်မက်တရားတော့အစာရိစားရတော့မကြည်ကြမညီမျှတဲ့အချိန်ခါမှာမက်တဲ့အိမ်မက်တရားမမှန်တတ်ဘူးတဲ့ဘယ်အချိန်မက်တာမှန်တတ်တဲ့မှန်တတ်တယ်တဲ့အဲဒီအိမ်မက်တွေမက်တာလေအခုပြောခဲ့ပြီးတဲ့အတိုင်းအိမ်မက်၄မျိုးမြင်မက်တာလေဘုရုဇဉ်ရဲ့တိခပုဂ္ဂိုလ်တွေရဲ့ဒီပုဂ္ဂိုလ်တွေကမြင်မဲ့တယ်တဲ့အတိခလို့ဆိုတဲ့ယဟန္တာပုဂ္ဂိုလ်ကမမြင်မဲ့တော့ပါဘူးတဲ့သရုပ်ပိတံသူပိနံတို့၄ပါးသောအိမ်မက်ကိုတိခပုရုဇနာဝါတိခပုရုဇဉ်ပုဂ္ဂိုလ်တို့ဒီသားလည်းဗတ္တန်တိမြင်မဲ့ကြကုန်၏ကတ္တမဘဲကြောင့်နိမှုကအဘိနာဝိပ္ပန္နတာမပေအာတိတော်ဝိပ္ပန္နတရားရှိသည့်ဖြစ်ကြောင်းပတ္တန်တိမြင်မဲ့ကြကုန်၏ဣတိဤသောအထရစရိယောထရဆရာတိတံဝနေတိကောင်းစွာမတွေ့ဖွင့်ပြတော်မူခဲ့ပါပေတည်းအတိခယန္တာပုဂ္ဂိုလ်တို့သည်နပတ္တန်တိအိမ်မက်မနိမက်ကြကုန်ကတ္တမဘက်ကြောင့်နိမှုကဘိနာဝိပ္ပန္နတတပေအပိသောဝိပ္ပန္နတတရားရှိသည့်ဖြစ်ကြောင်းနပတ္တန်တိမနိမက်ကြကုန်ဣတိဤသို့အထရစီယောထရဆရာသည်တံဝနေတိကောင်းစွာမတွေ့ခွင့်ပြတော်မူခဲ့ပါပေတည်းအိမ်မက်၄မျိုးမြင်မဲ့တယ်ဆိုတာဘုဒ္ဓဇင်ရဲ့တိခပုဂ္ဂိုလ်ရဲ့ဘုဒ္ဓဇင်လည်းအိမ်မက်မြင်မဲ့တယ်တိခပုဂ္ဂိုလ်ဆိုတော့ဖလထံပုဂ္ဂိုလ်ပဲသောတာပန်လည်းအိမ်မက်မြင်မဲ့သေးတယ်လကဒကံလည်းအိမ်မက်မြင်မဲ့သေးတယ်အနာဂံလည်းအိမ်မက်သေးတယ်ဘာဖြစ်လို့အိမ်မက်တွေမဲ့နေရတာလဲဆိုအာဘိနာဝိပ္ပန္နတတ္တမပေအပ်သေးတဲ့ဝိပ္ပန္နတာတရားတွေရှိနေသေးတဲ့အတွက်ကြောင့်ပဲတဲ့ဝိပ္ပန္နတာတရားတွေတော့နောက်မှရှင်းပြပေးပါမယ်ယဟန္တာပုဂ္ဂိုလ်တွေကြတော့အိမ်မက်မမြင်မဲ့တော့ဘူးဘာဖြစ်လို့လဲဆိုပိဟိနဝိပ္ပန္နတတ္တာဘယ်အပိသောဝိပ္ပန္နတာတရားတွေဝိပ္ပန္နတတ္တာဘယ်အပိသောဝိပ္ပန္နတာတရားတွေရှိတဲ့အတွက်ကြောင့်ဝိပ္ပန္နတာတရားတွေအကုန်လုံးပယ်ပြီးတဲ့အတွက်ကြောင့်အိမ်မက်မဲ့ပါသေးလားအိမ်မက်မဲ့တာဒါနဲ့ဆုံးပြမယ်ဆိုလို့ရှိရင်တရားပြည့်စုံတဲ့ပုဂ္ဂိုလ်တွေအိမ်မက်မဲ့တာမနေတော့ပါဘူးလားယဟန္တာပုဂ္ဂိုလ်ကြတော့လုံးလုံးအိမ်မက်မဲ့တယ်ဆိုတော့ဝိပ္ပန္နတာတရားတွေရှိနေသေးလို့မက်တာတဲ့ဝိပ္ပန္နတာတရားတွေဆိုတာကောင်းပါလားဟုတ်ပေါက်ပြန်သိနေတာတဲ့အမှန်တရားတွေရှိနေသေးတဲ့အတွက်ကြောင့်ဘာဖြစ်ကြလဲအိမ်မက်မဲ့ကြတယ်ဟောပြန်တယ်အိမ်မက်မဲ့ကြတယ်ဟောအိမ်မက်မတော့ဘူးတဲ့ကျန်တာပိဋကမြအိမ်မက်ဒီများများမက်ချင်သလားအိမ်မက်မက်တာကောင်းတယ်လို့နဲ့ကောင်းတာလည်းပါမကောင်းတာလည်းပါအိမ်မက်မက်တာများနေလို့ချင်းသူပုဂ္ဂိုလ်ဝိပ္ပန္နတာတရားနည်းလို့လားများလို့လားများလို့ပေါ့အိမ်မက်မက်တာကောင်းတယ်လို့နဲ့မကောင်းပါဘူးကောင်းလားကောင်းပါဘူးတဲ့တရားနာပိဋကမြယောဂီများတဲ့တရားတွေအားထုတ်အစဉ်တန်းတော်များအရင်တော့အိမ်မက်တွေပြီးတော့တိတ်မက်တတ်တယ်ဖြစ်ရတယ်အခုတော့မမက်တော့ဘူးဖြစ်ရတယ်ဉာဏ်မကြပါဘူးလားအိမ်မက်တွေတိတ်မဲ့ဟိုဟာစဉ်းစားဒီဟာစဉ်းစားဟိုဟာဖြစ်တော်မလို့ဒီဟာဖြစ်တော်မလဲရဟုဟာတွေစဉ်းစားလဲလောဘကြောက်စရာတွေစဉ်းစားပြန်လဲဒေါသအိမ်မက်တွေမက်တာကောင်းတာလည်းပါမကောင်းတာလည်းပါဖို့လေဒါမမဲရတာတော့ကောင်းဆုံးပဲအဲ့ဒီမှာဝိပ္ပန္နတာတရားတွေဝိပ္ပန္နတာတရားက3ပါးဝိပ္ပန္နတာရှိရာဌာနက4ပါး3ကို4နဲ့မြှောက်လိုက်တော့12ပါးဝိပ္ပန္နတာတရား12ပါးတဲ့ဝိပ္ပန္နတာတရား3ပါးဆိုတာကတော့တိညာဝိပ္ပန္နတာ
စိတ်တဝိပန္နတဒိဋ္ဌိဝိပန္နတလို့ဝိပန္နတတရား၃ပါးတင်ညာဝိပန္နတမှားသောအပြင်အမှတ်တညာရှိနေတယ်ဟောက်ပြန်သောအပြင်အမှတ်တညာရှိနေတယ်အနိစ္စကိုနိစ္စလို့အမှတ်တညာပြုနေတယ်စိတ်တဝိပန္နတမှားသောအပြင်အတိဉာဏ်ဖြစ်နေတယ်အတိတရားဖြစ်နေတယ်အနိစ္စကိုနိစ္စလို့သွားသိနေတယ်ဒိဋ္ဌိဝိပန္နတအနိစ္စကိုနိစ္စလို့အယူမှားနေတယ်ဝိပန္နတတရားဘယ်နှပါ၃ပါးပညာဝိပန္နတအမှားကိုမှတ်သားနေတယ်စိတ်ဓာဝိပန္နတအမှားကိုသိနေတယ်ဒိဋ္ဌိဝိပန္နတအမှားကိုယူထားတယ်ယူမှားနေတယ်ဘယ်နှမျိုးပါလဲ၃မျိုးဝိပန္နတတရား၃မျိုးဝိပန္နတဖြစ်ရာဌာနက၄မျိုးအနိစ္စကိုနိစ္စလို့ဒုက္ခကိုဒုက္ခလို့အနတ္တကိုအတ္တလို့အတုပကိုတုပလို့ဒီလိုအမှတ်လွဲအတိလွဲအယူလွဲဘယ်နှမျိုးလဲ၄မျိုးအဲ့ဒီ၄မျိုးမှာမှတ်လွဲတယ်အတိလွဲတယ်အယူလွဲတယ်အဲ့ဒီ၃မျိုးနဲ့မြောက်လိုက်တော့12မျိုး12မျိုးတဲ့ယဟန္တာပုဂ္ဂိုလ်မှာတော့အဲ့ဒီဝိပန္နတတရား12မျိုးလုံးမရှိတော့တဲ့အတွက်ကြောင့်အိမ်မက်မက်ပါသေးလားမတော်ဘူးတဲ့သောတာပန်ကတော့အိမ်မက်မက်သေးတယ်တက္ကဒါကံလည်းအိမ်မက်မက်သေးတယ်အနာကံလည်းဘာဖြစ်လို့လဲဝိပန္နတတရားတွေရှိနေသေးတဲ့အတွက်ကြောင့်တဲ့သောတာပန်ကလည်းဝိပန္နတတရားတွေတော့ပယ်တော့ပယ်တယ်တဲ့အကုန်လုံးမပယ်နိုင်ဘူးတဲ့သောတာပန်ပယ်တဲ့ဝိပန္နတလေးဆောင်းပုဒ်ကလေးပဲအရင်ဆိုရအောင်သောတာပန်နာဝိပန္နာရှစ်ဖြာပယ်နိုင်သည်သောတာပန်နာဝိပန္နာရှစ်ဖြာပယ်နိုင်သည်သောတာပန်ရှင်မျိုးပယ်နိုင်တယ်တဲ့အနိစ္စကိုနိစ္စလို့အမှားယူတဲ့ဒိဋ္ဌိဝိပန္နတကိုလည်းပယ်နိုင်တယ်သောတာပန်တော့ဒိဋ္ဌိကိုအကျိုးမဲ့မပယ်လိုက်ပါဘူးလားအနိစ္စကိုနိစ္စလို့အယူမှားတဲ့ဒိဋ္ဌိဝိပန္နတကိုလည်းသောတာပန်ပယ်လိုက်ပါပြီဒုက္ခကိုဒုက္ခလို့အယူမှားတဲ့ဒိဋ္ဌိဝိပန္နတကိုလည်းအနတ္တကိုအတ္တလို့အယူမှားတဲ့ဒိဋ္ဌိဝိပန္နတကိုလည်းအတုပကိုသူပါလို့အယူမှားတဲ့ဒိဋ္ဌိဝိပန္နတကိုလည်းလိုက်ပြီဒိဋ္ဌိဘက်ကတော့အကုန်လုံးပယ်လိုက်တာပါပဲအိဋ္ဌမှာဒုက္ခမှာအနတ္တမှာအတုပမှာအမှားတိတွေကိုသောတာပန်ဤမဉဏ်ကမပယ်လိုက်ပါဘူးလားပယ်လိုက်ပြီတဲ့နောက်တကဘာကိုပယ်သေးလဲဆိုတော့အနိစ္စအနတ္တတို့မှာတင်ညာဝိပန္နတနဲ့စိတ်တဝိပန္နတဒီနှစ်ပါးကိုလည်းပယ်တယ်အနိစ္စမှာနိစ္စလို့အယူမှားတဲ့တင်ညာဝိပန္နတကိုလည်းသောတာပန်ကပယ်ပြီးပြီတဲ့အနိစ္စကိုနိစ္စလို့တွားသိတဲ့စိတ်တဝိပန္နတကိုလည်းပယ်လိုက်ပြီအနတ္တကိုအတ္တလို့အမှတ်လွဲနေတဲ့တင်ညာဝိပန္နတကိုလည်းအနတ္တကိုအတ္တလို့တွားသိတဲ့စိတ်တဝိပန္နတကိုလည်းပယ်လိုက်ပြီတဲ့အနိစ္စမှာတင်ညာဝိပန္နတ
စိတ်တဝိပန္နတ2မျိုးကိုလည်းပယ်လိုက်ပြီအနတ္တမှာတင်ညာဝိပန္နတစိတ်တဝိပန္နတ2မျိုးကိုလည်းပယ်လိုက်တော့ဘယ်နှမျိုးရပါလဲတင်ညာနဲ့စိတ်တဝိပန္နတ2ပါးစီပယ်လိုက်တော့ဘယ်နှမျိုးရသွားပါလဲ4မျိုးရသွားပြီဒိဋ္ဌိဝိပန္နတကိုပယ်တာက4မျိုးအနိစ္စနဲ့အနတ္တမှာရှိတဲ့တင်ညာဝိပန္နတနဲ့စိတ်တဝိပန္နတကိုပယ်တာက4မျိုးသောတာပန္နာဝိပ္ပန္နာရှိဖြာပေနိုင်သည်သောတာပန္နာဝိပ္ပန္နာရှိဖြာပေနိုင်သည်ရှင်မျိုးပင်နိုင်သွားပြီရှင်မျိုးကိုပင်နိုင်တော့အိမ်မက်တာများမလားနည်းမလားသောတာပန်လည်းဖြစ်သွားပြီတဲ့အိမ်မက်တွေတိတ်မက်နေရင်တော့နေရာမှာချက်မချက်ပါမလားမကြောက်ဘူးဘာသာကျမ်းနိုင်ငံကျမ်းသားတွေလည်းတော်တော်မေးပါတယ်သူရဲ့တရားအထုတော့အိမ်မက်တွေအမျိုးမျိုးမဲ့လိုက်တာဗျာတဲ့သူမဲ့တာတော့တရားရဒီဇက်တိုင်းမှတော့တွေးလိ6တော့မဲ့တဲ့သဘောပါဒီလိုပဲဗျာတဲ့သူကတရားအားထုတ်တာအိမ်မက်ကြီးတိတ်မဲ့တယ်ဗျာတဲ့ဘာကြောင့်အိမ်မက်ကြီးမရရလဲတရားလည်းအားထုတ်တော့အိမ်မက်ချင်းအကြောင်းက4ပါးရှိတယ်ဓာတ်လိ6တော့တွေးလိ6လို့မဲ့တာတော့မမှန်ပါဘူးဆိုတဲ့အိမ်မက်4မျိုးပြောပြတယ်သူကတခါဆရာတော်ပြန်ဆန်းပြန်တယ်ဆရာတော်အိမ်မက်မဲ့သီလားဗျာမဲ့ပါသေးတယ်ကောင်းတာတွေတရားခေါ်တာတွေပဲတော့ပြန်မဲ့ပါသေးတယ်ဆရာတော်ပြန်အိမ်မမက်ဘူးဆိုတော့ဆရာတော်သူယဟန္တာလို့တတ်မှတ်တော်မလို့သူစမ်းတာကိုစမ်းမနဲ့တိမှနေရကြတာကိုမမဲ့တဘူးလို့ပြောလိုက်လို့ဒုက္ခမမရပါဘူးလားဒုက္ခအများကြီးနိုင်ငံကျန်သားယောဂီတွေတော်ပဲသတိထားရတယ်အမေရိကထူလို့နောက်တက္ကဒကံသွားကြပါစို့တဲ့တက္ကဒကစောင်းဖို့ဆိုကြအောင်တက္ကဒကဝိပ္ပန္နာမဖြာပါစေသည်တက္ကဒကဝိပ္ပန္နာမဖြာပါစေသည်တက္ကဒကံပုဂ္ဂိုလ်ကတော့အတုပ၌တုပဟုသောတင်ညာအတုပ၌တုပဟုသောအတိစိတ်တဝိပန္နတအတုပ၌တုပဟုသောအမတ်တင်ညာဆိုတင်ညာဝိပန္နတနဲ့အတုပ၌တုပလို့တိတဲ့စိတ်တဝိပန္နတဒီနှစ်ပါးကိုခေါင်းပါအောင်ပြုတယ်တဲ့အပြီးတော့မပင်နိုင်ဘူးတဲ့သူကသောတာပန်နဲ့အလားတူပဲခေါင်းပါအောင်မပြုနိုင်တယ်ခေါင်းပါအောင်နေပါတော့ပြုနိုင်တယ်အတုပ၌တုပဟူသောအမတ်တင်ညာနဲ့အတုပ၌တုပလို့သိနေတဲ့စိတ်တဝိပန္နတဒီနှစ်ပါးကိုဘယ်လိုလုပ်လိုက်ပါလဲခေါင်းပါအောင်သောတာပန်တဲ့ဘုရားတို့သူကတော့အဲ့ဒါလေးနေပါပါတယ်အတုပအများများထင်တယ်ထင်တတ်တာပေါ့လေအနာဂံပုဂ္ဂိုလ်ဆောင်ဖို့သွားကြပါစို့အနာဂံမှာဝိပ္ပန္နာနှဖြာပေနိုင်သည်အနာဂံမှာဝိပ္ပန္နာနှဖြာပေနိုင်သည်အနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးအတုပ၌တုပလို့ထင်တဲ့
အမှတ်လွဲတဲ့ပညာဝိပါဏတောက်တဲ့အပြီးတိုင်းပယ်လိုက်ပြီတဲ့ကာမရာဂမှမရှိတော့ဘဲမပယ်နိုင်ပါဘူးလားအတုပနဲ့သူပါလို့အတိလွဲတဲ့စိတ်ဓာတ်ဥပါဏတောက်လည်းပယ်လိုက်ပြီတဲ့ကာမရာဂကိုအပြီးတိုင်းပယ်တော့အဲ့ဒီမှာအတုပအထင်မှမှားတော့ဘူးနာဂပုဂ္ဂိုလ်ကအတုပနဲ့သူပါလို့အထင်မှားတဲ့ပညာဝိပါဏတောက်လည်းအပြည့်တိုင်းပေတယ်အတုပနဲ့သူပါလို့သိတဲ့စိတ်တဝိပါဏတာကိုလည်းအပြည့်တိုင်းပဲတဲ့အနာဂမဝိပန္နာမဖြာပေနိုင်သည်နှပြပယ်လိုက်တော့သောတာပန်ကပယ်ထားတဲ့အပြီးပယ်ထားတဲ့10မျိုးနဲ့တရား2မျိုးနဲ့ပေါင်းလိုက်တော့10မျိုးမပယ်နိုင်ပါဘူးလား10မျိုးတော့ပယ်လိုက်တော့အိမ်မက်တာလည်းမနေသွားပါဘူးလားနေသွားပြီတဲ့ယဟန္တာပယ်နိုင်တဲ့ဆောင်းပုဒ်ပဲဆိုကြပါစို့လားအရဟတ္တာဝိပန္နာမဖြာပေနိုင်သည်အရဟတ္တာဝိပန္နာမဖြာပေနိုင်သည်အရဟတ္တယဟန္တာပုဂ္ဂိုလ်ကြတော့ဒုက္ခ၌ဒုက္ခဟူသောအမှတ်တင်ညာပညာဝိပါဏတာဒုက္ခ၌ဒုက္ခဟူသောအမှားသိနေတဲ့စိတ်တဝိပါဏတာဒီနှစ်ပါးကိုပယ်လိုက်ပြီတဲ့ဒီနှစ်ပါးကပယ်လိုက်တော့အနာဂတ်ပုဂ္ဂိုလ်ကပယ်ထားတာ10ပါးနဲ့ဆိုတော့ဘယ်နှပါးရှိပါပါ12ပါးလုံးပယ်လိုက်ပြီတဲ့အဲ့ဒီမှာဒုက္ခ၌ဒုက္ခကူတော့တင်ညာအမှတ်တင်ညာတင်ညာဝိပါဏတာကိုအနာဂတ်ပယ်နိုင်လားမပယ်နိုင်ဘူးလားမပယ်နိုင်ဘူးမပယ်နိုင်ဘူးတဲ့ဒုက္ခ၌ဒုက္ခကူအတိမှားနေတဲ့စိတ်တဝိပါဏတာကိုလည်းမပယ်နိုင်ဒုက္ခကိုယဟန္တာကြမှာအကုန်စင်သိနိုင်တယ်ဆိုတဲ့အဓိပ္ပာယ်ပါဘာဖြစ်လို့လဲအနာဂတ်ပယ်နှစ်ဖို့ကမကောင်းပါဘူးလို့ပယ်တော့ပယ်ဖို့ကကောင်းပါဒါမှလည်းသူ့မှာလောဘတဏှာရှိနေတယ်ဝါရာဂဆိုတာမရှိနေပါဘူးလားရှိတော့ဒုက္ခတကယ်မထင်ဘူးအထက်ထက်မြမပြည်မှာလူလာတဲ့ဘဝတဏှာရှိနေတော့အထက်တဲ့ဘဝတွေဒုက္ခလို့မထင်နေပါဘူးလားဘဝတဏှာကိုအပြီးတိုင်မပယ်နိုင်တဲ့အတွက်ကြောင့်အနာဂတ်ပုဂ္ဂိုလ်တွေဒုက္ခနဲ့ဖြစ်တဲ့တင်ညာဝိပါဏတာဒုက္ခနဲ့ဖြစ်တဲ့စိတ်တဝိပါဏတာတွေပယ်နိုင်သလားမပယ်နိုင်ဘယ်သူမှပယ်နိုင်ပါလဲဟန္တာအောင်ပယ်နိုင်အဲ့ဒါလေးတွေသိထားဖို့တော့ကောင်းပြီးတော့တော်နည်းနည်းသိမ်မွေ့လာပါတယ်ဆောင်းပုဂ္ဂလိတွေပြန်ဆိုတော့တရားဆုံးတတ်ကြပါစို့လားအဟောစရာလေးတွေရှိနေပါအချိန်ကနေတော့ဓာတ်ချောင်ချာကမြင်မဲ့ကြမုတ်ချမမှန်ရာလေးလေးဓာတ်တွေချောင်ချလို့မြင်မဲ့တဲ့အိမ်မဲ့ကြောက်စရာလန့်စရာထိတ်စရာကြီးတွေမြင်မဲ့တဲ့အိမ်မဲ့ကမှန်လားမမှန်ပါဘူးလားအဲ့ဒါလည်းဘယ်အချိန်မှမတတ်တော့ညာဥယံတန်းကောင်ရံမှာမတတ်ပါလေတဲ့ခန္ဓာဘူကမြင်မဲ့ကြမုတ်ချမမှန်ရာ
ရှိကလက်ချက်ခံစားခဲ့ဘူးတယ်ဘုရားကုဒီသွားခဲ့ဘူးတယ်ကျောင်းဘုရားစီဒီမှာသွားတော့ပူဇော်လှူဒန်းခဲ့တယ်အလှူဒါနတွေပြုခဲ့တယ်အိမ်မက်ထမပြန်မဲ့တယ်မှန်ကလားမမှန်ဘူးလားမှန်ပါဘူးတဲ့ရှိကအလက်ချက်ကလေးများအလောက်ကိုင်းနေမှလည်းပြန်လို့ထင်ရှားလာတော့ဆရာတော်တန်ခါတော့စာချနေတာတရားဟောနေတာသုံးဘွားဒီအကခံနေတာပြန်ပြီးတော့မက်တတ်တယ်မှန်လားမမှန်ဘူးလားမှန်ဘူးတဲ့နတ်တော်ဆောင်ပြမြင်မဲ့ကြမုတ်ချဧကံမှန်မှန်ရှင်းလို့အကျိုးလို့လားလို့အိမ်မက်မက်စီတယ်ဆိုလို့ရှိရင်တော့မဟုတ်လို့အကျိုးမဲ့ကိုလို့ရှိလို့အိမ်မက်ပေးတယ်ဆိုရင်တော့ဟုတ်တဲ့ရှေးပြေပုပ္ပမြင်မဲ့ကြမုတ်ချမှန်မိတာအတိတ်ဘဝတွေကကောင်းမှုကုသိုလ်တွေပြုခဲ့လို့ဒီဘဝမှာကောင်းကျိုးတွေပေးတော့မယ်လို့ရှိပြီးပုပ္ပအနေနဲ့အိမ်မက်တွေမြင်လာတာကတော့မှန်သလားမမှန်ဘူးလားမှန်ပါဗျာဒီပြုခဲ့တဲ့အတိတ်ကအကုသိုလ်ကံဒီဘဝမှာအကျိုးပေးတော့မယ်အကျိုးပေးတော့မှဖြစ်တဲ့အတွက်ကြောင့်မကောင်းတဲ့အိမ်မက်တွေမြင်မဲ့တယ်ဆိုလို့ရှိရင်လည်းမှန်တယ်ဝိပဿနာတရားကြီးရှိနေတဲ့မြတ်ကာလပတ်လုံးတော့အိမ်မက်ကတော့မကင်းဘူးသောတာပန်လည်းအိမ်မက်ဘုဒ္ဓဇင်ကတော့သူပြောကြအများဆုံးအိမ်မက်မက်တတ်တာဘာလို့လဲဘုဒ္ဓဇင်သောတာပန်ကြိုင်လည်းမက်တော့မက်တည်းမနေသွားပါဘူးလားဝိပဿနာတရားဘယ်နှပါးတော့ပယ်လိုက်ပါမလဲသောတာပန်နာဝိပဿနာရှစ်ဖြာပေနိုင်သည်သောတာပန်နာဝိပဿနာရှစ်ဖြာပေနိုင်သည်သောတာပန်နာဝိပဿနာရှစ်ဖြာပေနိုင်သည်အနိစ္စ၌နေဆာလို့အယူမှားတဲ့ဒိဋ္ဌိဝိပဿနာဒုက္ခ၌ဒုက္ခလို့အယူမှားတဲ့ဒိဋ္ဌိဝိပဿနာအနတ္တ၌အတ္တလို့အယူမှားတဲ့ဒိဋ္ဌိဝိပဿနာအတုပ၌တုပလို့အယူမှားတဲ့ဒိဋ္ဌိဝိပဿနာဒိဋ္ဌိဝိပဿနာဘယ်နှပါးကိုပယ်လိုက်ပါလဲအကုန်လုံးပဲပယ်လိုက်တယ်လေးဌာနလုံးမှာပယ်လိုက်ပါဘူးလားသောတာပတိမဉ္ဇဉ်ရောက်သွားတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုကျွမ်းမဲ့ပယ်တော့ဒိဋ္ဌိဝိပဿနာအကုန်လုံးပယ်လိုက်တာပါပဲအနိစ္စ၌နေဆာဟုအမှန်မှားတဲ့တင်ညာဝိပဿနာအနတ္တနဲ့အတ္တဟုအမှတ်မှားနေတဲ့တင်ညာဝိပဿနာကိုလည်းပယ်လိုက်တယ်တဲ့အနိစ္စ၌နေဆာဟုအတိမှားနေတဲ့စိတ်တဝိပဿနာအနတ္တနဲ့အတ္တဟုအတိမှားနေတဲ့စိတ်တဝိပဿနာကိုလည်းပယ်လိုက်တော့ဒီကလည်းဘယ်နှမျိုးရ၄မျိုးနေဆာနဲ့အနတ္တ2မျိုးမှာတင်ညာဝိပဿနာနဲ့စိတ်တဝိပဿနာ2မျိုးစီဆိုတော့4မျိုးရပါတယ်ဘယ်နှမျိုးပယ်လိုက်ပါ10မျိုးဟုတ်ပြီ10မျိုးပယ်လိုက်တယ်တဲ့တက္ကဒါကဝိပဿနာနှဖြာပါစေတည်းတက္ကဒါကပုဂ္ဂိုလ်တွေအတုပမှာတုပလို့အမှတ်မှားတဲ့တင်ညာဝိပဿနာအတုပမှာတု
သူဘာလို့အတိမှားတဲ့စိတ်တဝိပန္နတာဒီနှစ်ပါးကိုခေါင်းပါစေတယ်အပြီးတော့မပယ်နိုင်ရဘူးတဲ့အနာဂါမဝိပန္နာမဖြာပယ်နိုင်သည်ဒါကပုဂ္ဂိုလ်တွေဟာတဲ့အတုပမှာသူပါလို့အမှတ်လွဲနေတဲ့ပညာဝိပ္ပန္နတောက်လည်းအကြည့်တိုင်ပင်နိုင်တယ်။ဒါကပုဂ္ဂိုလ်တို့ဒီအတုပ၌သူပါလို့အတိမှားတဲ့စိတ်ဓာတ်ဝိပ္ပန္နတောက်ကိုလည်းအကြည့်တိုင်ပင်နိုင်တယ်။ဘယ်နှပါပယ်လိုက်ပါလဲ။နှစ်ပါအကြည့်တိုင်ပင်ဆိုတော့သောတာပန်တို့ကပယ်ခဲ့တာက၈ပါးဒီကနှစ်ပါးချပယ်လိုက်တော့10ပါးကိုပယ်နိုင်တယ်တဲ့ယဟန္တာဆောင်ဖို့ဆိုကြပါလေအရဟတဝိပ္ပန္နာမဖြာပယ်နိုင်သည်ယန္တာပုဂ္ဂိုလ်တို့ဒုက္ခ၌ဒုက္ခလို့အမှတ်လွဲတဲ့ပညာဝိပ္ပန္နတောက်လည်းပယ်လိုက်ပါတယ်တဲ့ဒုက္ခ၌ဒုက္ခလို့အတိမှားနေတဲ့စိတ်ဓာတ်ဝိပ္ပန္နတောက်ကိုပယ်တယ်နှမျိုးလုံးပယ်တဲ့တော့အနာဂတ်ပုဂ္ဂိုလ်ကပယ်ခဲ့တဲ့10ပါးနဲ့ဒီကနှမျိုးထပ်ပယ်လိုက်တော့12ပါးတော့အပြီးပယ်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်အိမ်မက်မက်ပါသေးလားမတော်ဘူးတဲ့အတင်းတပြည့်စုံတော့ပါဤကဲ့သို့ယနေ့ခုခါ၌အိမ်မဲအကြောင်းဒီကောင်းတရားတော်ကိုနာကြရသဖြင့်နာကြရသောအတိုင်းလိုက်ကြကြင်ကြပေါ်များအထုနိုင်ကြပြီလေမိမိတို့ရှိရတောင်းတတရားမှုတရားမြတ်တို့ကိုဒုက္ခကတိအေးရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလွယ်ကူသောအခြင်းဖြင့်ဉာဏ်များစွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း